မနိုင်ငံရဲ့ဂီတလောကမှာကိုပိုင်တန်ဆင်ခစ်ခစ်ပေါ်ထွန်းစေခြင်းတွေသူတေးဆရာမောင်တစ်မင်းကွယ်လွန်သွားခဲ့တယ်ဆိုတဲ့သတင်းဟာမြန်မာပြည်ရဲ့ဂီတလောကအတွက်သာမကပဲစာပေအနုပညာလောကအတွက်ပါဆုံးရှုံးမှုကြီးတစ်ခုလို့ပြောရမှာပါ။မောင်တစ်မင်းဟာဇွန်လ5ရက်နေ့ကထိုင်းနိုင်ငံဘန်ကောက်မြို့ကစမစ်တီဝေဆေးရုံမှာကွယ်လွန်သွားခဲ့ပါတယ်။စတီရီယိုဂီတဆိုတာမြန်မာပြည်ကလူတချို့ရဲ့အမြင်မှာတရုတ်ပြက်ဂီတလမ်းတရဲဆန်နေဆိုပြီးသတ်မှတ်နေတဲ့အချိန်မှာမြန်မာနိုင်ငံမှာစတီရီယိုဂီတကိုကပီးမှတ်တိုင်စိုက်ထူနိုင်ခဲ့ကြတဲ့သူတွေထဲမှာတော့စာရေးဆရာလည်းဖြစ်တရေးဆရာလည်းဖြစ်တဲ့မောင်သစ်မင်းလည်းတူပါဝင်ဖြစ်ခဲ့ပါတယ်စတီရီယိုဆိုတဲ့အဖွဲ့ဂီတပုံစံတော့မှပဲနာမည်မတဆိုပါလမ်းတရခေလမ်းတရဂီတဆိုလည်းဖြစ်ပေါ့လမ်းတရဂီတဆိုတော့ဖြစ်နေတော့အဲ့ဒါပေါ့အကြောဟာဥကြောမူကြီးနဲ့ပဲကိုရာကိုရမြမတာမှာတပြားထုတ်ခွင့်နေပါမရတော့အဲ့တော့ကက်ဆက်မပေါ်သေးဘူးဘာလဲတပြားထုတ်ဖို့တောင်းတော့ပြင်တောင်းတော့ထုတ်ခွင့်မပေးဘူးဂီတမဟုတ်ဘူးလည်းမလို့လမ်းကျဲဂီတဂီတမဟုတ်ဆုညာတန်နေပဲဆိုတော့ခွင့်မပြုတော့အဲ့ဒါဥကြောကတပြားကိုပေါ့တိတ်နဲ့ဖြန့်နေတယ်ဆိုတော့အဲ့နာမည်လည်းစတူဒီယိုလို့ပြောပြတယ်ကတော့နှစ်ပတ်တန်ကြားရတယ်သူကဗီဒီယိုတော့မုံလို့ပေါ့အဲ့လိုနာမည်လေးနိုင်ဖို့စီယိုတေးဆိုတော့ဒါကတော့စိုးပိုင်ရှိတယ်ဘူဝါရှိတာနိုင်ရှိတယ်အဲ့ချိန်မှာဘာလင်းနေရှိမှာမြေရှိမှာတင်းတော့စတီးတဲ့အချိန်ပဲဘာကြမ်းလည်းရေးတဲ့အချိန်ပဲအဲ့မှာစပြီးတွေးမိကြတာပဲတီးမောင်တစ်မင်းရဲ့အမိရင်းကဥဒေဝဖြစ်ပြီး1953ခုနှစ်ဇွန်လ6ရက်နေ့မှာသူ့ကိုမွေးဖွားခဲ့ပါတယ်ဖခင်ကတော်လည်းကောင်စီအဖွဲ့ဝင်ဒုဗိုလ်မှူးကြီးတင်ဆိုးဖြစ်ပြီးအကိုဖြစ်သူဒေါက်တာဝနာကလည်းစာပေဂီတနဲ့တေးသချင်းတွေကိုဝါသနာထုံသူတယောက်ဖြစ်ပါတယ်။မောင်သစ်မင်းဟာ1982ခုနှစ်ကကြပြာရီဝိထုရီရေးသားခဲ့ရာကနေအနုပညာလောကတွေကိုဝင်ရောက်ခဲ့သူပါ။သူ့ရဲ့လုံချင်းဝိထုရီဖြစ်တဲ့အရှိန်နေထွက်အနောက်နေဝင်မပြောကောင်းတဲ့အကြောင်းလေးတစ်ခုမနှက်ဖြန်သည့်အပြာရောင်ဆိုတဲ့လုံချင်းဝိထုရီကိုရေးသားထုတ်ဝေခဲ့တဲ့အပြင်မြမဆိုရှယ်လစ်လမ်းစဉ်ပါတီလက်ထက်ကဆရာဝန်တွေရဲ့ဘဝကိုထင်ဟပ်စေတဲ့ငရဲ၌တင့်ငုပ်ဖြစ်စေသည်စတဲ့လုံချင်းဝိထုကိုပါရေးသားခဲ့သူဖြစ်ပါတယ်။အလားတရားများထုံငါပြန့်ချက်ဖို့အနောက်ရှယ်ရှိသည်များခွင့်ဖြစ်ဖို့အချင်းတစ်ဖုတ်ကညာတစ်စင်းဖြစ်ပါစေ။လောဘစုမြောင်စုကဲ့သို့ဤတော်လည်းရှောက်ရှင်းဖြစ်ဖို့အချင်းတစ်ဖုတ်ကဓာတ်တလဲဖြစ်ပါစေ။နောက်ပိုင်းမော်တမေကြီးရဲ့စာတွေကတန်ထည့်ပေးနေသူလည်းပဲခုစားဂီတာလေးပါပြည်ရကွာလည်းလည်းပါပြပေးနေသူလည်းဂီတာတီးထပ်သွားတယ်။အဲ့တော့သူရေးရဂီတာလေးတွေကိုကွာအတန်ထည့်နေသချင်းလေးတွေတော့ငမကြီးဖြစ်တယ်။အခုဆုံးတစ်ချက်ကတော့တင်းမြုံငယ်ပေါ့နော်။တင်းမြုံငယ်နောက်ခေမောင်တိုးဆိုတဲ့သချင်းလေးလည်းရှိတယ်။ဒါပြမှာကျေလီရတနာတော့ငုံအောင်ဆွဲသင်းများတယ်ငုံအောင်ဆွဲရတယ်ခံတူးဆိုရလဲဆင်းတယ်ငုံအောင်ဆွဲသင်းများတယ်ဖြစ်ပါစေသူဟာကိုပိုင်ကဗျာရေးဆက်ခဲ့တဲ့အပြင်ကဗျာဆရာမီရော့စလက်ဖ်ဟောလူဗာစကိုပိုဘာနဲ့ဇဗစ်နျူးဟာဗတ်တို့ရဲ့ကဗျာတွေကိုဘာသာပြန်ခဲ့တဲ့သုံးယောက်ကောင်းငင်ဆိုတဲ့ဘာသာပြန်ကဗျာစာအုပ်ဟာလဲလူကြိုက်များပြီးတော့ကဗျာလောကအတွက်မှတ်တိုင်တတိုင်ဖြစ်ခဲ့တဲ့စာအုပ်တုပ်ဖြစ်ပါတယ်။သူဟာကဗျာဆရာဘွားကိုခုံမင်သူဖြစ်ပေမဲ့ကဗျာဆရာဘွားနဲ့ရက်တီဖို့ဆိုတာခက်ခဲခဲ့တဲ့အတွက်1982ခုနှစ်ကစတင်ပြီးတေးဆရာဘွားကိုရွေးချယ်ခဲ့ပါတယ်။မောင်တစ်မင်းရဲ့စာပေလက်ရာတွေတဲက1989ခုနှစ်ကထွက်ခဲ့တဲ့တင်းမြုံငှက်လုံချင်းဝတ္ထုဟာအထင်ရှားဆုံးဖြစ်လာခဲ့ပြီးတော့သူအသက်24နှစ်ပြည့်မွေးနေ့အထိမ်းမှတ်အနေနဲ့ထွက်ရှိခဲ့တာဖြစ်တယ်လို့ဒီစာအုပ်ကမြမစတူဒီယိုခေဦးရဲ့ပုံရိပ်ကိုထင်ဟပ်ပြခဲ့တဲ့မြမစတူဒီယိုသမိုင်းကိုတပိုင်းတစလှစ်ဟပြခဲ့တဲ့စာအုပ်တအုပ်လည်းဖြစ်ပါတယ်။အဲ့ဒီတင်းမြုံငှက်ဟာမောင်သစ်မင်းရဲ့ကြပြာတပုတ်လည်းဖြစ်ပြီးနောက်ပိုင်းမှာတေးကိုရဲလွင်ကတန်စင်ရှာပေးခဲ့တဲ့အတွက်အစိုးရခိုင်ထူးရဲ့နာမည်ကြီးတေးတပုတ်ဖြစ်ခဲ့ပါတယ်။
1994ခုနှစ်ကထွက်ခဲ့တဲ့စိုးပိုင်ရဲ့တကူတော်တေးစီရီတဲကအချင်းညာရင်ခုန်တဲ့တချင်းရတော့မောင်တင့်မင်းရဲ့ဂီတလောကအောင်မြင်မှုလမ်းကြောင်းအစားလို့ဆိုရမှာပါ1980မှာမြန်ရင်နှစ်တေးစီရီပါဝင်အဲ့ဒီအချိန်ကပလေးပွိုင်းတန်းနိုင်အောင်မြင်ကြော်ကြားခဲ့တဲ့တေးတချင်းအများစုမှာမောင်တင့်မင်းရဲ့လက်ရာတွေပါဝင်ခဲ့ပါတယ်1982ခုနှစ်ကထွက်ရှိခဲ့တဲ့စိုးပိုင်ရဲ့အနည်းဆုံးလူတေးစီရီတဲကအနည်းဆုံးလူတချင်းကတော့တေးမောင်တင့်မင်းရဲ့ပထမဦးဆုံးကိုပိုင်တန်စင်လက်ရာလို့သိရပါတယ်။သူရေးသားခဲ့တဲ့ copy တချင်းတွေကသူ့ရဲ့ဘဝတ္တနာအမြင်တွေကိုဖော်လစ်ပြသနိုင်ခဲ့တဲ့တချင်းတွေကတော့1985ခုနှစ်ဝန်းကျင်ကပေါ်ထွက်ခဲ့တဲ့ကျော်ဟင်းရဲ့အတိတ်ပဲရှိသောလူစင်ပေါ်ကတချင်းများစတဲ့တေးစီရီတွေကတချင်းတွေဖြစ်ပါတယ်။အဲ့ဒီတေးစီရီတွေကြောင့်လဲကျော်ဟင်းကအောင်မြင်မှုထက်ဆင့်ရခဲ့တယ်လို့ဆိုရမှာပါ။1980ကနေအခုချိန်ထိကြော်ကြားလာခဲ့တဲ့ Stereo Asoror ရဲ့အောင်မြင်မှုမှာတေးမောင်တင့်မင်းရေးသားခဲ့တဲ့သချင်းတွေတစ်စိတ်တစ်ပိုင်းပါဝင်နေတယ်လို့ဆိုရမှာပါ။မောင်တင့်မင်းအသက်50ပြည့်အမှတ်တရဆိုပြီးတော့2003ခုနှစ်ဝန်းကျင်မှာ Asoror များစွာတည်ဆူထားတဲ့တေးမြုံငတ်1နဲ့တေးမြုံငတ်2တေးအယ်ဘမ်တွေထွက်လာခဲ့ပါတယ်။မကြသေးခင်နှစ်တည်းကထွက်ပေါ်ခဲ့တဲ့ကျော်ဟင်းရဲ့ကဘာသစ်1နဲ့ကဘာသစ်2 Live Show တေးအယ်ဘမ်မှာလည်းမောင်တင့်မင်းရဲ့ကြော်ကြားတဲ့တေးသင်းတွေအများစုပါဝင်ခဲ့ပါတယ်။သူဟာမြန်မာနိုင်ငံဂီတအစည်းအရုံးမှာတွဲဘက်အတွင်းရင်မှုအဖြစ်တာဝန်ထမ်းဆောင်ရင်းဂီတလောကကောင်းကျိုးအတွက်လည်းဆောင်ရွက်ခဲ့သူဖြစ်ပါတယ်။သူမကွယ်လွန်ခင်အချိန်ထိ MRTV4 ကထုတ်လွှင့်ခဲ့တဲ့ခေတ္တဂီတမှတ်တိုင်များအခန်းဆက်အစီအစဉ်တွေဟာလည်းသူ့ရဲ့ကြော်ကြားတဲ့လက်ရာတစ်ခုအဖြစ်မြန်မာဂီတသမိုင်းမှာကျန်ရစ်ခဲ့အောင်ပါပါ။မြောက်ရီရုပ်မြင်သံကြားမှာထုတ်လွှင့်ပြသနေစေဖြစ်တဲ့ Melody War အစီအစဉ်မှာလည်းသူဟာအကဲချက်တိုင်းတူအဖြစ်တောက်လျှောက်ပါဝင်နေပါလေ Level 1 အစီအစဉ်ပြိုင်ပွဲတွေထဲမှာတော့ဒီဘွဲကတော်တော်ကိုပွဲချက်တစ်ပွဲလို့ကျွန်တော်တို့ပြောလို့ရပါတယ်ငှက်ချင်ရလို့အတလုံးလာယူပါ Deep Sing sing my melody feel it may Then you the sun it to my dream တေးမောင်တင့်မင်းဟာ2010နိုဝင်ဘာလကတည်းကဦးမကြီးကင်ဆာရောဂါစတင်ခံစားနေရပြီး2017မေလ22ရက်နေ့မှာတော့ထိုင်းနိုင်ငံစမစ်တီဝေဆေးရုံမှာတက်ရောက်ဆေးကုသမှုခံယူခဲ့ပါတယ်။သူဟာဇွန်လ5ရက်နေ့မှာကွယ်လွန်ခဲ့ပြီးသူ့ရဲ့မွေးနေ့ကတော့ဇွန်လ6ရက်နေ့ဖြစ်ပါတယ်။သူကွယ်လွန်ချိန်မှာတော့အသက်58နှစ်ရှိပြီဖြစ်ပါတယ်။ကဲဒီအပေါ်တော့မိတ်ဆွေကိုနဲ့တွဲပေါ်တွဲပဲဆိုတော့ဒီကိမာတော့ကြောက်တယောက်ကတော့ဟောဖြစ်ပါတယ်ဘာမှကိုအကပြောသလိုပဲဘူးယူကြအကြောင်းမရှိဘူးသူစိတ်ကိုစိတ်ကတော့မတူတာလည်းရှိတာပဲတူတာလည်းရှိတာပဲလေးကြားတဲ့လည်းပဲဒီစီရိုခစ်စာကြီးကိုအခုထိတည်လာနိုင်တာပေါ့လေတေးဆီယာမောင်တင့်မင်းရဲ့ကြံရစ်တဲ့ရုပ်ကလပ်ကိုဇွန်လ6ရက်နေ့မှာထိုင်းနိုင်ငံဘန်ကောက်မြို့WhatsApp ပီလာဖုန်းတော်ကြီးကျောင်းမှာမိသူကြိုခဲ့ပြီးတော့သူ့ရဲ့အယိုးပြအိုးကိုတော့မြန်မာနိုင်ငံကိုပြန်လည်တည်ဆောင်သွားခဲ့ပြီးဇွန်လ9ရက်နေ့ကရေဝေးတုတ်တံမှာဂူသွင်းတကြိုပြီးစီးခဲ့ပြီဖြစ်ပါတယ်အလာတရားများထုံငါပြန်ချက်ဖို့နောက်ရှေ့ရှိသမျှခွင့်ဖြစ်ဖို့အချင်းတစ်ဖို့ကညာတစ်စင်းဖြစ်ပါစေလောဘစုမြောင်စုကဲ့သို့ဤတော်လန်တလျှောက်ရှင်းဖြစ်ဖို့အချင်းတစ်ဖို့ကဓာတ်တလဲဖြစ်ပါစေချင်းညာနေမူဒီပါကိုအချင်းသာဖို့အဝင်နိုင်ပါစေတော့ခွေချင်းနေမူဒီကဘာကိုတရားလာအောင်